แกปิ๊บปิ๊บเลยอารมณ์ไม่มีละวะจริงงงซ้ําในซีซั่นนี้ดูซุไล่ไปได้แล้วคู่ยောက်เลยอ่ะတော့အငုံတို့ဘန်လေးရဲ့6943ဈာမှာရှိရဲ့ဒီအညာသူစပေးနဲ့စားပွဲဆိုတိုင်လေးကိုရောက်နေတယ်ပေါ့เนาะအာဒီတိုင်လေးကကြတော့အငုံအရင်တစ်ခေါက်ကရိုက်ခဲ့တဲ့ဒီအညာမီစားပွဲဆုံးရဲ့ဒါစိုင်သစ်စိုင်ခွဲလေးပေါ့เนาะအာဒီမှာဆိုရင်လည်းမနက်စာရီအစုံရရဲ့ပြီးရင်နေ့လယ်စာရီလည်းအစုံရရဲ့ဆိုတော့ဒီမှာမနက်စာကိုဘာရီစားမလဲဆိုတော့အားလုံးပဲစက်ကြည့်ပေးကြပါဦးရှင်အညာသူလေးကိုရောက်အောင်ငါကြိုးစားမယ်You take it and let me you know thing I time to and all the lay and go and my mom like me gala thought it your on and they love it spin it tone up on my got charity let's all the angry in it scrap your rosy you hey not aim at the yama le queen ji the oh love it oh tell me kaja oh no အခုမှာထားတဲ့မုံတွေအစုံလေးရရပေါ့နော်။ဒီ area ကကြတော့ဒီအညာသူမှာရရမနက်စာတွေအစုံပေါ့နော်။နောက်ထပ်ဘာရရသေးလဲဆိုတော့ဘုတ်သေးလေးကိုပြောပြမယ်။ဘာရရသေးလဲဆိုတော့ဒီမှာဆိုရင်ကြတော့ဟိုတခြားလက်ဖက်ရည်ဆိုင်တွေနဲ့မတူတဲ့ဒီစမ်းပြားတဲ့အဲ့လိုမုံလေးတွေလည်းအစုံရရတယ်။ဘာရည်လဲဆိုရင်ဒီမှာနံပြားစမ်းခေရဆိုတော့ဟိုခါမကြားဘူးပေါ့နော်။ဒီအညာသူရောက်မှပဲကြားဘူးလေ။အဲ့တော့အဲ့ဒါလေးဆိုရင်ဒီစမ်းလေးပြလို့ပေါ့ဒီမှာနံပြားစမ်းခေရဆိုတော့မှားလိုက်တယ်။ပြီးရောနောက်ထပ်ဒီမှာအကြွေးအစာသွတ်တွေပါလို့ရှိနေတယ်။နောက်ထပ်ဒီမှာအညာသူပဲလိမ့်ပြပါလို့ဆိုလဲဟိုစားကြလို့ဒီဒီစမ်းစမ်းလေးနေတယ်အညာသူပဲလိမ့်ရပါတယ်။ဒီဒီမှာအတုံးတွေဆိုရင်လဲသူကအစုံပဲပေါ့နော်။ဈေးနှုန်းလေးဆိုလဲသူဒီမှာလက်စာလို့ဆိုလဲ1500 1000 500 800လို့မျိုးဈေးအစားစားလေးရှိရပါတော့။ပြီးရင်နီးလယ်စာဒီမှာခင်းနေပြီးရင်စလုံးသမီးလို့တခြားနီးလယ်စာတွေလည်းအစုံရတယ်နော်။ငုံခုမှလိုက်တာကကြတော့ဒီမှာသူစမ်းတဲ့ဒီရဲ့စမ်းကြရဲ့စားစာလေးတွေနောက်ထပ်ငုံစားကျင်တဲ့ဟာလေးတွေလက်စာလေးတွေပါလိုက်တယ်နော်။ဘိုင်လေးရဲစာနေဆိုတော့စပြီးစားလိုက်တယ်နော်။ခုငုံမှထားတဲ့ဟာတွေကဆိုရင်ဒါကအညာသူကြက်ပဲလိမ့်ပေါ့နော်ဒီမှာအညာသူကြက်ပဲလိမ့်။အဲပြီးရင်ဒါကကြတော့အညာသူကပဲသူကဒါပလာတာတုပ်ပေါ့နော်။အဲပလာတာတုပ်ဆိုရင်တို့ရေးချန်ထိသွားစားစရာမလိုတော့ဒီအညာသူမှဒီမဲ့ဒါစားလို့ရနေပါပြီ။အဲပြီးတော့ဒါကတော့အရန်ကိုမြည်ကြည့်နေတဲ့နံပြားစမ်းခရပါတော့သူကနံပြားနဲ့ထင်မှုပဲနဲ့အကြကွေးတို့အဲ့လိုချားပါမှုနေနဲ့လည်းစားလို့ရတယ်လို့ပြောတယ်။အဲနောက်ပြီးတော့ဒီမှာတော့ဘန်လေးရဲ့မင်းဆာမရှိဘူးဖြစ်ခူရာမုတ်တီခူရာမုတ်တီရဲ့ပြီးရင်နောက်ထပ်ဒါကနိုင်ငံစီချက်နိုင်ငံစီချက်လေးလေးစားကြလို့ပါထားလိုက်တယ်။နောက်ပြီးတော့ဒါလည်းမန်လေးရဲ့အစားအစာတစ်မျိုးဖြစ်တဲ့အသေးပေါ့နော်ငိုမာလိုက်တာကြတော့ဥဆုံးသေးဆုံးပေါ့အဲအဲ့ဒါဘီးရှေဘီးရှေလေးလည်းမာလိုက်တယ်နောက်ပြီးတော့အများတန်းစားနေကြဖြစ်တဲ့ရချိတ်ပေါင်းနဲ့ဒီမှာအကြော်ဘယ်လိုမျိုးပုပ္ပပါစားလို့ရတဲ့ဟာတွေလည်းအဆုံရတယ်ပေါ့ဆိုတော့အရန်ကိုစားကြလို့ဆိုစားလိုက်တယ်နော်ရင်ဆုံးကိုဒါလေးကိုစမ်းကြည့်ခြင်းနေရဆိုတော့ဒါလေးရင်စားလိုက်မယ်နော်ထဲထဲမှာဗာလေးပါလဲတော့မသိဘူးသူကဒီလိုမျိုးလေးထဲထဲမှာညှက်ထားတာပေါ့နော်စားကြပါအောင်ရှင်သူကနံပြားလေးကအပေါ်နံပြားလေးကအီးကြီးလေးရဲ့ထွက်ရထွက်လာတယ်သူ့ရဲ့အနစ်ကလေအပေါ်လေးမွေးကွာခုနအငေါ်ကဆန်းခရာဆိုတာဘလိုပုံစံမျိုးမသိရတဲ့ဘေးထိလိုက်တော့သူကဒီထဲမှာသူကဒီထဲကအနစ်ကသူကဆုံးမွေးနဲ့လှုပ်ထားတာရဲ့အဲ့ဒါကြောင့်မွမွေးနေတယ်နောက်ပြီးတော့ဒီထဲမှာဆိုဒါသိမ့်မမြင်ရတော့ပြမယ်နော်ဒီထဲကအနစ်ကလေးတွေကဆုံးမွေးဆိုတာဒီလိုအကြောင်းလေးအစိမ်းလေးအနစ်ကလေးကပြစ်ပြစ်လေးနဲ့
初五里了呗，别那里是东湖人。我部门做那家做淘宝的，这家都那边啥不来？我家三口伢子了，全部是那里去的。嗯，好一点。你那边嘞，妈妈吃饺子那边嘞，一元。嗯。好一点。一家不认路。大部分都是三个嘛，然后都住里面的，伢都接北里面三个，喏，接北里个就老多，接北里的，对，都也摆的，就那个里，北那个里面，三沙里伢的，杜沙里伢的，我话说，咱里面三沙里的，喏，北那里啊，木鱼里啊，北那里。买那些的，但是可以嘛，就打一把的。对，你买那些的吧，对不？因为北京的上来就压了就行了。因为北京的不干啥的。在哪呢？我在哪呢？木木里呢？你等一下啦，我找你。我在等你干，等你干。嗯。你不拉倒走，你阿弟不拉倒，我就上来。再给你，我就上来呗。我啊，伊姐姐里呢，啥子没说咯？伊工厂不咯？我话比比你差得多，而且我工不差咯。再就嘛，不拉扎都嘛，江湖里面出一天味的。过来嘞，嗯，阿蒙做的，阿蒙做人，爸做的，好在阿蒙做的。拉倒，你妈在哪里呢？好一点。嗯，啥来呀？伢倒是生意呢，都在这边呀，都农村呢吃大嘛。工农呢吃大嘛，好在这农村呢是咯，路远啥路呀？嗯，这有猪呢。人家是多少钱了？买了人家就买成三路羊，三路的嘞，然后也人家摘的，买的也苦劳没的是三百没？嗯，那个赔你了。不然没地方让我陪伢子呗。我老了就没那啥，从农村那毕业，哎呦，你那里出生的，农村里啥子年岁的，人家都上地方了啥子吧？哦，西凉地里到了。他来年毕业呢。你弄掉，哎，你们来你娘了，我现在在。嗯，土地高了，阿克，哦，南京是这里啥吧没？南京的娘一点。南京也就这里，现在啥的我。Thank you.
အနေတော့ပဲချွတ်ချွတ်လေးနဲ့ဆယ်လေးနဲ့စားပေါ့ဟုတ်အဲ့ဒါဒီပူစုံသဲစုံလေးရှင်းလေးစားမယ်ပေါ့နော်စားကြည့်ရအောင်အားရွယ်အားကြည့်ရအောင်သူတွေရောအဲတွေရောဒါကြာကွေးတွေရောဟုတ်တယ်ဒီမှာဆိုရင်လည်းသူကနှက်ခမ်းရှိရပါတော့ဒါအခုငုံဒီမှာစားရတဲ့အခမ်းအကြတော့ဒါအဲကွန်းနဲ့အဲကွန်းနဲ့ရဟိုဘက်ကကြတော့အဲ့ကမပါတဲ့ဘက်ရယ်ဆိုပြောရှိရအောင်။နောက်ပြီးရင်သူကဒီမှာ Wi-Fi free လည်းရတယ်။နောက်ဆုံးတစ်ခုအနေနဲ့ငေါ်မချိတ်ပေါင်းတဲ့အကြော်လေးစားမယ်နော်။ချိတ်ပေါင်းပဲပြုတ်လေးနဲ့နန်းလေးကငယ်ရဆိုလို့မျိုးမချိတ်ပေါင်းစားချင်လို့ဆိုရင်မနက်စောကြီးမှပဲပဲပြုတ်တယ်လားဆိုတဲ့မှာမနက်စောကြီးထပြီးထဝဲရတယ်။ဒါဆိုရင်အခုအများသူမှဆိုရင်စောကြီးထပြီးတော့ဝဲကြလို့တော့ဘူးနော်။ဒီတဲ့တော့ဒီတဲ့ပြောနေရှိတယ်။ဟုတ်ကဲ့။ကျော်နေလိုက်။ဒီတော့ဒီကိုမလိုက်နဲ့။ရှင်းတော့အဲ့ဒီဒါလေးတွေကိုခုမှပဲဆက်စားရမယ်ပေါ့နော်။အာဒီလိုမျိုးမနေ့စားရရကြတော့ဒီအညာသူမှဆိုရင်နေ့လေ12နာရီထိရရမယ်ပေါ့နော်။အဲလိုမျိုးလိုအိပ်ပုတ်လေးအဲအရာထားထောင်ရှားရဲ့ခါဆိုရင်မနေ့စားရရစုံစုံလေးလေးမရတော့တာတွေကများတယ်ပေါ့နော်။အခုကျတော့ဒီအညာသူမှဆိုရင်ဒီမနေ့စားအစုံကနေ့လေ12နာရီထိရတာဆိုတော့အရန်ကိုအဆင်ပြေသွားရင်ပေါ့။အခုအမုံစားရတဲ့မှဆိုရင်လည်းဘာကြီးကြိုက်လဲဆိုရင်အကြိုက်ဆုံးနေလေဒီထူးဆန်းတဲ့နံများဆက်ခရလေးကိုတော်တော်လေးကြိုက်တယ်သူရအရလာနေတော်မိုက်တယ်ပေါ့နော်အဲပြီးရဒီအညာလေးရဲ့ကြက်ပဲလေးလေးကိုလည်းကြိုက်တယ်အဲနောက်တစ်ခုကကြတော့အမုံအနေနဲ့ပေါ့နော်ဒီအညာသူပလာတာတော့ကကြတော့အမုံအနေနဲ့ကြာနည်းနည်းလေးပေါ့တယ်လို့ခံစားရတယ်ဟိုတခြားဟာတွေကကြတော့ဟိုအမုံတို့ပုံမှန်စားတယ်လို့ရတာပဲဆိုတော့ဟိုအကုန်လုံးလည်းအဆင်ပြေတယ်ပေါ့နော်အရလာလေးလည်းမိုက်တယ်ပေါ့နော်ဆိုတော့ဒီဆိုင်ဖွင့်ချိန်ကကြတော့သူကမနက်ဟို6နာရီရတယ်မှာည8နာရီထိဖွင့်တယ်အဲ့ဒီရေဟိုနေလေစားဆိုလဲနေလေစားမှာတော့သမင်းတို့ဖတ်တမင်းတို့လည်းဟိုအညာမြေမှာရတဲ့အတိုင်းပဲအကုန်စုံရရပါတော့ဆိုတော့အဲ့လိုမျိုးအစုံလေးနဲ့စားကြည့်နေဆိုရင်တော့ဒီအညာသူမှာလာစားကြည့်ပါတို့ဒီအညာသူလေးစားလေးရကြတော့ဟိုလိုလမ်းလေးရဲ့6943 47ချားမှာရှိပါတယ်ဟိုနေလေစားကြီးစုံစားကြည့်နေဆိုရင်တော့အညာမြေကိုသွားစားပါတော့မနေ့စားအစုံလေးနေလေစားစားကြည့်နေဆိုတော့ဒီအညာသူမှာလာစားဖို့ဖိတ်ခေါ်ပါတယ်ရှင်ဆိုတော့ငုံရင်မလို့လေးကိုဒီမှာပဲစုံသက်ပြရစီရှင်နောက်ထပ်ဘလော့တွေမှာလည်းဘယ်တော့ဒီဘာစားပြအောင်လဲဆိုတော့အားလုံးပဲစောင့်ကြည့်နေကြပါဦးနော်အခုတော့အားလုံးပဲတတား